မင်္ဂလာပါရှင်ပင်ကလကပါဒီနေ့ဆိုင်မှာအမတယောက်ရမက်ဒီနှခမ်းဒီလေးလာဝယ်တာနော်ဆိုင်မှာကြတော့လေဒီရမက်ဒီနှခမ်းဒီလေးတွေကလေတက်စတာမျိုးစုံအယောင်မျိုးစုံထားပေးထားတဲ့တဲ့စိတ်ကြိုက်ဝယ်ယူဝယ်လို့ရပါတယ်နှခမ်းပေါ်မှာတော့ဆန်လို့မရပါဘူးရှင်လက်ပေါ်မှာတေချာလေးဆန်ပေးပါတယ် customer စိတ်တန်းကြအောင်ပေါ့နော်ဒီမှာကတော့သူကအယောင်ရင်းရင်းလေးကြိုက်တယ်ပေါ့နော်နှခမ်းသားသူကညိုတဲ့အတွက်တဲ့အယောင်ရင်းရင်းလေးလိုချင်လဲရွေးပေးပါဆိုလို့အယောင်နုနုလေးတွေကနေဆန်းပြီးတော့နောက်ဆုံးဆန်းသက်ပြီးတဲ့အခါမှာကဆမအကြိုက်ဆုံးအယောင်လေးကတော့Roman ရဲ့ Juicy Newton က07 Sherry Boon လေးကိုသူကရွေးချယ်တော့ပါတယ်ရှင်ဈေးနှုန်းလေးကတော့3000ထောင်ပါမင်းတို့ဆိုင်ကလာဝယ်မယ်ဆိုလို့ရှိရင်တော့အမှတ်9မြင်ရင်အတော့ကလည်းကြောင်နှောင်းတောင်မွေကလာဝယ်ပါရှင် Facebook page ကလည်းမှာလို့ရပါတယ် TikTok ကမှာမယ်ဆိုလို့ရှိရင်တော့39914133ကမှာယူလို့ရပါတယ်ရှင်ဆိုင်မှာကိုယ်တိုင်လာရောက်ပြီးတော့စမ်းသပ်ပြီးတော့လာဝယ်မယ်ဆိုလို့ရှိရင်လည်းလာခဲ့ကြပါနော်အားလုံးကိုလာဝယ်ဖို့ဖိတ်ခေါ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်တယ်တချို့နှခမ်းညိုတဲ့သူတွေကအယောင်ရင်းရင်းဆိုးမှတယ်အဆင်ပြေတယ်ဟုတ်ဒီထက်နည်းနည်းလေးရဲတာရှိသေးလားရဲတာသူမဟုတ်ဘူးလူပါတယ်လူရလေးဆိုတော့မရဘူးအဲ့ဒီအခုဒီရောင်လေးလာဆုံးဒီရောင်လေးတော်တော်တောက်တယ်ရှယ်ရီကဆိုရင်အဲ့ရောင်လေးရှိလို့ရှိတယ်ကိုကြီးရဲ့အဲ့လူရကြတော့ပန်းရောင်လေးပန်းဆင်မမခံမရအောက်ခံနှခမ်းအောက်ခံသားညိုလို့ပြောတာဟုတ်တယ်ဒီဟာလေးတွေရပါအဲ့ဒါပဲလိုက်မယ်ချယ်ရီလားဟုတ်ချယ်ရီလို့ဆိုကြမှာ तू ကဟိုနာမည်ကြီးဆုံးပဲအမပြပြန်တစ်ခါနားလောက်တဲ့ဟာနဲ့တူတူပဲလားအဲ့တူတယ်နော်ရွေးချယ်မှုမှန်တော့ပြီပေါ့ပုံကြည့်လိုက်မယ်ဟုတ်ကဲ့မတော့တချောင်းသုံးကြည့်ရင်အများကြီးလာဝယ်မှာ